အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့အခုဒီတစ်ပတ် Super Sunday မှာတော့တကယ်ပွဲကြီးပွဲကောင်းအနေနဲ့စုစုပေါင်း၄ပွဲကန်ဖို့ရှိတယ်အထူးသဖြင့်ပြည်သက်တွေစောင့်စားပြီးတော့ခြေစွမ်းကောင်းကောင်းကြည့်နေကြတဲ့ Thomas Tuchel ရဲ့ Chelsea အပါအဝင် Leicester City Liverpool တို့ရဲ့ပွဲနဲ့ Tottenham Hotspur လည်းပွဲရှိတယ်စနေနေ့မှာလည်းပွဲကောင်းတွေရှိတယ်တနင်္ဂနွေနေ့မှာလည်းပွဲကောင်းတွေရှိပြီးတော့တကယ်ကိုစိတ်ဝင်စားစရာပွဲကောင်းတွေရှိပါတယ်ဆိုတော့ဒီတစ်ပတ်ကစားမဲ့ Super Sunday ရဲ့ပွဲတွေကိုကြည့်ရင်ပထမဆုံးပွဲကတော့ Chelsea နဲ့ Burnley အသင်းပါ UK မှာဆိုတော့နေ့လယ်12နာရီပါမြန်မာစံတော်ချိန်ညနေ6နာရီခွဲမှာကံမယ် Thomas Tuchel ကတော့ဟိုတနေ့ကစားခဲ့တဲ့ Wolverhampton နဲ့ Stamford Bridge ကကွင်းမှာဂိုးမရှိသေးကျသွားတယ်သူ့အနေနဲ့ဒါအသင်းကိုပထမဆုံး training session တခုတည်းကရွေးချယ်ခဲ့ရတဲ့အတွက်အရန်ကိုခက်ခဲပြီးတော့အတွေ့အကြုံကိုဦးစားပေးရွေးချယ်ခဲ့တယ်လို့သူပြောခဲ့တယ်ဒီတစ်ချိန်မှာတော့သူဘယ်လိုပုံစံနဲ့ထွက်လာလဲလက်ရှိအနေထားအရChelsea နဲ့ Burnley တို့နှစ်သိန်းရှိရင် Burnley ကတော်တော်ကိုရလက်ကောင်းနေတယ်နောက်ဆုံးပွဲမှာ Villa ကိုနိုင်တယ် Liverpool ကိုနိုင်တယ်နိုင်ထားတဲ့နှစ်သိန်းကတကယ်ခြေစွမ်းထက်တဲ့အသင်းတွေကိုနိုင်ထားတာ Villa ကိုအိမ်ကွက်မှာနိုင်ပြီးတော့ Liverpool ကိုအဝေးကွက်မှာနိုင်တယ် Chelsea ကတော့နောက်ဆုံး9ပွဲမှာ Fulham တစ်သိန်းနဲ့ကိုပဲနိုင်ပြီးတော့ Villa ကိုတီး Man City ကိုရှုံး Leicester ကိုရှုံးဒီ Wolves ကိုတီးကြထားတယ်ဆိုတော့ Chelsea အနေနဲ့လက်ရှိအနေထားရာဒီပွဲဟာ Thomas Tuchel အတွက်လည်းအချမ်းကိုအရေးကြီးတဲ့ပွဲဘာကြောင့်လဲဆိုတော့ပထမပွဲကိုသူနိုင်ဖို့လိုချင်တင်ပေမဲ့ပြိုင်ဘက်ကလည်း Wolves ခန်းစစ်ကိုစုပြုံပိတ်ဆို့တဲ့ကစားတဲ့အသင်းအခုကစားရမယ့်အသင်းကလည်းတပုံစံနဲ့ပဲ Burnley က Wolves တဲ့အားသာချက်ကဘာလဲဆိုသူတို့မှာ physical ကိုအားပြုပြီးရုပ်ပိုင်းဆိုင်ရာကိုအားပြုပြီးကစားတဲ့အသင်းအပေါ်ဘောတွေထောင်မဲ့ cross တွေထောင်မဲ့တံပြန်တိုက်စစ်ဆိုတာထက်ဒီဘောတွေဆက်ပြီးစကနေကိုရအောင်ကစားမယ် physical contact အများကြီးပေးမဲ့ပွဲဆိုတော့ဒီလိုပွဲမျိုးမှာ Thomas Tuchel အတွက်ဘယ်လိုပုံစံနဲ့ပြင်ဆင်မလဲလက်ရှိနေထားရ Chelsea သင်းကိုတော့ဟိုတနေ့က Kovacic တို့ Jorginho တို့အပါအဝင်တောင်ပန်ကစားမားတွေအားပြုပြီးတော့ position based game ကစားတယ်ဘောလုံးကင်ထားပြီးတော့ Burnley ရဲ့အမားကိုစောင့်ပါလားဒါဆိုရင်စုပြုံပိတ်ကစားမဲ့ Burnley ခန်းစစ်ကို Killer Pass တွေပေးဖို့လိုတယ် Hassan Adrai ဆိုရင်ကြီးအိုင်းနေပွဲကဘန်ချေးပွဲကိုထုတ်ပြီးတော့သူ့ကို wing back ပုံစံကစားတာတွေ့ရတယ်တစ်ဖက်မှာလည်း wing back အဖြစ်သူ့ကိုဒီပွဲတစ်ပွဲလုံး majority မှာကစားသွားတဲ့အတွက်ကြောင့် Chelsea နီးပြအနေနဲ့ဘလိုဗျူဟာ3မလေးကနည်းနည်းတော့ခံမှန်းရခတ်သေးတယ်ထွက်လာတော့ကခန်းစစ်4ယောက်နဲ့ထွက်ပြီးမဲ့တကယ်တမ်းကစားမှာခန်းစစ်3ယောက်ပြောင်းပြီးတော့တောင်မန်နေနဲ့ wing back ပုံစံ3 back system သွားတယ်ဒါကြောင့် Thomas Tuchel ကခံမှန်းရအခုလောစင်မှာခတ်တယ် Burnley ကတော့ simple ပဲရှောင်းတိုက်အသင်းက physical contact တွေလုပ်မယ်တစ်ဖက်အသင်းကိုအမှားလုံးအောင်လုပ်မယ် patient ဖြစ်တယ်ပြီးရင်တံပြန်တိုက်စစ်ဆိုတာထက်သူတို့မှာဘောသေးတွေ subbish တွေကနေဂိုးရအောင်တွေးနိုင်တဲ့အားသာချက်ရှိတဲ့ကစားမတွေအများကြီးရှိတဲ့ကြောင့် Chelsea ကိုကောင်းကောင်းဒုက္ခပေးနိုင်တဲ့အခြေအနေမျိုးနောက်ဆုံးတွေ့ထားတဲ့ hard to hit ကြည့်ရင် Chelsea က Burnley ကိုနှစ်ကြော့လုံးနိုင်ထားတယ်ဒါပြီးခဲ့တဲ့ရာသီမှာ 3-3 ပေါ့တောက်လျှောက်နိုင်ထားတာဒါအပြင်ဒီပြီးခဲ့တဲ့ရာသီတုန်းကလည်း Burnley ကွဲမှာ 2-5 နဲ့နိုင်ထားတဲ့မှတ်တမ်းရကြည့်ရင် hard to hit Chelsea တာပါတယ်ဒါပေမဲ့လက်ရှိ Burnley ရဲ့ form ရခြေစွမ်းကောင်းနေတဲ့အသင်း Anfield မှာ Liverpool လိုအသင်းမျိုးကိုတော့ကြမ်းကြမ်းခံပိတ်ဆိုပြီးအနိုင်ယူသွားတာကိုကြည့်ပြီးတော့ Chelsea အနေနဲ့ပေါ်ရလို့မရဘူးတကယ်ကိုခက်ခက်ခဲခဲကစားရမယ်တိုက်စစ်ပိုင်းမှာတော့ Burnley လိုပွဲမျိုးမှာ Giroud လိုကစားမမျိုးကပိုစုဖြစ်မယ် Tammy Abraham ဆိုတာထက်ခန်းစစ်ပိတ်ကစားတဲ့အခါမှာ defender ရဲ့ behind မှာရှိတာထက်ပိတ်ဆို့ကစားတဲ့အသင်းမှာ Giroud ကပိုအသုံးဝင်နိုင်တယ်ဒါပေမဲ့ Tuchel ဘယ်လိုသုံးသပ်မလဲဘယ်လို view ဟာနဲ့ထွက်မလဲဆိုတော့စောင့်ကြည့်ရမယ်ဒီပွဲကတော့မြန်မာစံတော်ချိန်ညနေ6နာရီခွဲပါနောက်ထပ်တစ်ပွဲက Leicester City နဲ့ Leeds United Leicester က title contender ပြည့်ရှိပေမဲ့နိုင်တဲ့ပွဲတွေကို Leicester ကအနိုင်ယူနိုင်တာနည်းနည်းတော့သတိထားစရာဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ရာသီတုန်းကလည်း Leicester အရန်ကောင်းခဲ့ပေမဲ့သူတို့အရေးပါတဲ့ပွဲတွေမှာသူတို့နိုင်ပွဲပျောက်ခဲ့တယ် Leicester ကတော့လက်ရှိမှာနောက်ဆုံး5ပွဲမှာ3ပွဲနိုင်2ပွဲတေချထားတယ် Everton နဲ့ Crystal Palace ကိုတေချပြီးတော့ Newcastle ရဲ့ Southampton ရဲ့ Chelsea ကိုနိုင်ထားတယ် Leeds ကတော့အခုနောက်ဆုံး5ပွဲမှာ3ပွဲနိုင်2ပွဲရှုံးထားတယ်ဒါ Brighton နဲ့ Spurs ကိုရှုံးပြီးတော့ Newcastle ရဲ့ West Brom ရဲ့ Burnley ရဲ့ဆိုတော့ Marcelo Bielsa ရဲ့အသင်းကလည်းကောင်းတယ်ဆိုတော့ဒီနှစ်သင်းကတိုက်စစ်အသားပေးတဲ့အသင်းအပြန်အလှန်သွင်းကိုတွေမျှော်နေထားကြတယ်တကယ်တမ်းမှာလည်းဂိုးသွင်းစွမ်းရည်လည်းကောင်းတယ် Leicester ကတော့ Leeds ကိုဒီနေ့ရာသီတွင်းမှာ4ဂိုးတကူနဲ့နိုင်ထားတယ်ဒါပထမအကြော်တုန်းကနိုင်ထားတဲ့မှတ်တမ်းအကြောင်းဒါအခုလောလောဆယ်မှာတော့ဘလိုပုံစံဆက်ဖြစ်မလဲခြေစွမ်းရကြည့်ရင်တော့ Leicester တာတယ် Leeds ကလည်းတိုက်စစ်အသားပေးကစားတဲ့အသင်းဖြစ်လို့ပွဲကောင်းတစ်ပွဲဖြစ်မယ်ဒီပွဲကတော့ UK စံတော်ချိန်နေ့လယ်2နာရီပါမြန်မာစံတော်ချိန်ည9နာရီခွဲမှာကံပါVardy မပါတဲ့တိုက်စစ်ပိုင်းမှာ Pires ကိုပဲအားကိုးနေရတဲ့အချိန်မှာ Leicester အနေနဲ့ဘလို့ဖြစ်မလဲ Leeds ကရောတိုက်စစ်ဖွင့်ကစားတဲ့အတွက်ကြောင့် Leicester ရဲ့စိတ်ကြိုက်တံပြန်တိုက်စစ်တွေကိုဂိုးပေးရနိုင်လားခမန်းရခတ်တဲ့ပွဲပါနောက်ထပ်တစ်ပွဲက West Ham နဲ့ Liverpool ပါရလက်တွေရုန်းကန်နေရပြီးတော့ struggle ဖြစ်နေတဲ့ Liverpool တို့က West Ham နဲ့ကန်ရတာကအမကန်ခတ်တယ်ဘာကြောင့်လဲဆိုတော့ West Ham ကလက်ရှိမှာ David Moyes အသင်းကဗိုလ်တူးနဲ့ပွဲစဉ်အထိကိုသူတို့ကအဆင့်4နေရာထိတက်ထားတယ်လက်ရှိနေထားရ David Moyes အသင်းဟာလုံးဝကိုမထင်မှတ်လောက်အောင်ရလက်ကောင်းနေလို့နောက်ဆုံး5ပွဲမှာ4ပွဲနိုင်1ပွဲတေချထားတယ် Southampton ကိုတေချပြီးတော့ Everton လိုအသင်းမျိုးကိုနိုင်ပြီးတော့ Burnley လည်းနိုင်တယ် West Brom လည်းနိုင်တယ် Crystal Palace လည်းနိုင်ထားတယ်တစ်ဖက်က Liverpool ကတော့တကယ်ကိုရုန်းကန်နေရတယ် Jurgen Klopp အနေနဲ့ဒီပွဲဟာသူ့အတွက်အရေးပါလို့တစ်ဖက်မှာလည်း Tottenham နဲ့ပွဲချက်လည်းသူကစားထားတဲ့အတွက်သူတို့မှာပွဲ
ပန်းထားတဲ့ဒဏ်ကတော့အပြည့်ရှိတယ်ဒါလီဗာပူးအနေနဲ့ဒီနေ့ရာသီ title race ထဲမှာဆက်ရှိမယ်ဆိုရင်ဒီလိုပွဲမျိုးကိုအနိုင်ရဖို့လိုတယ်ဒါပေမဲ့ခတ်တာကဝက်ဆန်ဟာလီဗာပူးကိုအတိုင်းတာတကူထိခတ်ခဲအောင်လုပ်နိုင်တဲ့အသင်းမျိုးပြီးခဲ့တဲ့ရာသီနှစ်ကြော်လုံးကန်ခဲ့တဲ့အချိန်မှာလီဗာပူးကနှစ်ပွဲလုံးနိုင်ပေမဲ့ဒီနေ့ရာသီမှာတော့အန်ဖီကွင်းမှာလီဗာပူးက 2-1 နဲ့ကတ်နိုင်ထားတယ်တကယ်လဲခတ်တဲ့ပွဲပြေးသက်တွေလဲခမိုင်းရခတ်တယ်သူဒီမီခဲအန်တိုနီယိုချီစွမ်းပြန်ပြလို့ကွင်းလေကဆူရှက်အပါဝင်ဝက်ဆန်ကလည်းအပေါ်ဘောအားကောင်းတဲ့အသင်းသူဒီတောင်းကန်ဘောတွေဘောသေးတွေမှာဝက်ဆန်ကစားမတွေကအမြဲတမ်းဂိုးရလေးရှိတာကလီဗာပူးအတွက်အဓိကပြဿနာပဲကလော့အနေနဲ့ပြီးခဲ့တဲ့ရာသီတုန်းကအကောင်းဆုံးဖြစ်ခဲ့တဲ့ချီစွမ်းမျိုးကိုဒီပွဲမှာပြန်လဲပြသနိုင်ဖို့လိုသလိုလက်လော့ဒေထားရယာဂန်ကလော့အတွက် must win game ဖြစ်သွားပြီတကယ်လို့များချန်ပီယံဆုကိုသာဆက်ပြီးချင်းချောက်ခြင်းနဲ့ title race ထဲမှာဆက်ရှိခြင်းနဲ့ဆိုဒီပွဲဟာသူတို့တို့ must win game မှာလန်ဒန်ကွင်းမှာကစားမှာဖြစ်လို့တကယ်ခက်ခဲတဲ့ပွဲပဲဒါပေမဲ့လေလီဗာပူးမှာ quality player အပြည့်အဝရှိတဲ့ကြောင့်ပွဲကတော့အကျိတ်နဲ့ရှိမဲ့ပွဲပါဒါကတော့ UK စံတော်ချိန်ညနေ4နာရီခွဲမြန်မာစံတော်ချိန်အားဖြင့်တော့ည7:00နာရီမှာကမှာပါ Super Sunday ရဲ့နောက်ဆုံးမှာတော့ Brighton နဲ့ Tottenham ရဲ့ပွဲရှိတယ်ဗျ Tottenham ကလက်ရှိမှာ Jose Mourinho အသင်းကtitle race မှာထိတ်ကအသင်းတွေလောက်မှုတ်ပေမဲ့သူတို့အသင်းကလည်းတကယ်ထိတ်ဆုံးအသင်းတွေထဲမှာရှိတယ်လက်ရှိနေထားရမိုရီညိုအသင်းဟာကိုဗစ်ကြောင့်ပွဲစဉ်တွေအများကြီးရွှေ့ထားပေမဲ့သူတို့အသင်းရဲ့ခြေစွမ်းကလည်းအားရစရာတော့ရှိတယ်ကစားခဲ့တဲ့အခြေအနေရတော့ရလက်ပိုင်းနည်းနည်းလေးပြန်ရိုင်နေတာကလွဲရင်စပါဟာပုံမှန်လေးတော့ပြန်ကောင်းနေတယ်လက်စတာကိုသူတို့ရှုံးနေအဲ့နောက်ဝူဗာဟန်ကိုတေချပြီးတဲ့အခါမှာ Leeds ကိုနိုင်ပြီးဂျာကွင်းမှာဖူဟန်ကိုတေချတော့ဟိုတနေ့က Sheffield ကိုပြန်နိုင်ထားတယ်အဝေးကွင်းရကြည့်ရင် Wolves ကိုတေ Sheffield ကိုနိုင်ထားတဲ့မှတ်တမ်းဒါစပါအနေနဲ့အမှတ်တော့ရုပ်လို့မရဘူး Brighton ကလည်း Green Potter အသင်းကိုကြည့်တဲ့ခါမှာကစားပုံကတော့ဟုတ်တယ်ပွဲတိုင်းခြေသွမ်းပြတယ်တိုက်စစ်စင်နဲ့ကစားပုံကောင်းတယ်ဒါပေမဲ့ရလက်ရအောင်မယူနိုင်ဘူးဒါ Green Potter ရဲ့အသင်းရဲ့အဓိကပြဿနာပဲတရားသီလုံးတိုင်းတာနဲ့ Brighton ဟာခါတိုင်းနီးပြတွေထွက် Green Potter အသင်းကပို့ပြီးဆွဲဆောင်မှုရှိအောင်ကစားနိုင်တယ်အနိုင်3မှတ်ဆိုတာကိုသူယူနိုင်ဖို့အခက်ခဲနေတယ်အဲ့ချက်က Brighton အသင်းဒီရာသီမှာရုန်းကန်နေရတဲ့အချက်ပဲဒီနှစ်သင်းက Spa ရဲ့ပထမအကြော့ကွင်းတော့က Spa က 2-1 နဲ့နိုင်တယ် Brighton ကတော့ပြီးခဲ့တဲ့နှစ်တုန်းက Spa ကို3ဂိုးပြတ်နဲ့နိုင်တာသလိုဟိုတနှစ်တုန်းကလည်း Spa ကိုတော်တော်လေးကိုဒုက္ခပေးထားတဲ့အတွက်Brighton ဟာ Spa အတွက်ခက်ခဲတဲ့ပြိုင်ပွဲတစ်ခုဖြစ်တဲ့မော်ရီညိုအနေနဲ့ချန်ပီယံဆုဖလားကိုလိုချင်တဲ့ချင်းချောက်ချင်တဲ့ဆိုရင်ဒီလိုပွဲမျိုးမှာအမှတ်ရုပ်လို့မရဘူးဒါပေမဲ့တစ်ဖက်ကလည်းတန်းစင်းစုံကနေရုံထွက်ဖို့တန်းစင်းစုံကနေဝေးရာကိုပြေးနေတဲ့အတွက်ကြောင့်သူတို့နှစ်သင်းရဲ့အားပြိုင်တဲ့အခြေအနေသူတို့နှစ်သင်းရဲ့ခံယူချက်ကကွာပေမဲ့အသင်းပေါ်အာရုံစိုက်မှုကတော့တပုံစံနဲ့ပဲဒီကြောင့်ဒီမော်ရီညိုအတွက်လည်းခက်ခဲရတဲ့ပွဲပါဒီပွဲကတော့ UK စံတော်ချိန်အပြင်ည9:55မြန်မာစံတော်ချိန်7:45မိနစ်မှာကံမဲ့ Super Sunday မှာတော့ကျွန်တော်တို့ကြည့်ထားတာကစုစုပေါင်း4ပွဲရှိတယ်နီးပြစစ် Thomas Tuchel ရဲ့ Chelsea ကဒုတိယမြောက် Stamford Bridge အိမ်ကွင်းအဖြစ်ဘန်လီကိုအခန့်ကစားရမယ်ခြေစွမ်းထက်နေတဲ့ဘန်လီကို Thomas Tuchel တယောက်ဘလို့နီးပြူဟာတွေနဲ့သုံးလဲနောက်ပွဲကတော့ Leicester City ပါသူတို့က Leeds United ပေါ် Leeds ကလည်းခြေမှန်နေတော့မထင်မပဲနဲ့ပွဲကောင်းဖြစ်နိုင်တဲ့ပွဲဖြစ်ပြီးတော့ West Ham နဲ့ Liverpool ရဲ့ပွဲကလည်းစိတ်ဝင်စားစရာပွဲသူပြည့် West Ham ရဲ့လက်ရှိ form ကလီဗာပူးတို့စိတ်ပြက်စရာအခြေအနေမျိုးရှိနိုင်တယ်။ဘာကြောင့်လဲဆိုတော့ဝက်ဆန်ကိုယ်တိုင်ကရလက်တွေကောင်းပြီးတော့ဒါဘရိုးနဲ့ပွဲစဉ်တွေအထိကိုအဆင့်၄ထိတက်ထားတယ်။ဒါကြောင့်ဝက်ဆန်နဲ့ဒေးဗစ်မွိုက်စ်အသင်းကိုလည်းလုံးဝ short တွက်လို့မရဘူး။ကလော့အနေနဲ့လည်း must win game ဖြစ်ပြီ။နောက်ဆုံးတစ်ပွဲကတော့ Brighton နဲ့ Spa ပွဲမိုရီညိုဘာလို့ပြနိုင်မလဲ။ Graham Potter ကရောကစားပုံကောင်းပြီးတော့ရလက်မယူနိုင်တာတွေကိုအဆုံးသတ်နိုင်မလား။သူတို့နှစ်သင်းရဲ့ပွဲကဘယ်လိုဖြစ်မလဲ။ဒါ Super Sunday မှာကံမဲ့ပွဲစဉ်တွေပါ။ပြည်သက်တွေကရောဘယ်လိုမျိုးမြင်လဲဒီတစ်ပတ်အတွင်း Super Sunday ကံမဲ့ပွဲစဉ်တွေပေါ်ကိုဖြစ်နိုင်တဲ့ရလက်တွေဖြစ်နိုင်တဲ့အခြေအနေTottenham Hotspur Liverpool တို့ရဲ့ရလက်တွေကဘယ်လိုရှိမလဲ Thomas Tuchel ကရောဟိုတနေ့က position based game အတိုင်းပဲဒီပွဲမှာသူဘယ်လိုထပ်ပြီးစွမ်းဆောင်ပြမလဲဆိုတဲ့အကြောင်းတွေကိုစောင့်ကြည့်နေဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစီအားလုံးကိုကျေးဇူးတင်ပါတယ်ဗျ